ပြောလဲဆိုတာနေမေကိုပြန်မပြောနဲ့နော်ခလေးကခလေးလိုနေဒီကွာစီအတွက်ပဲတုံးတုံးဒီကောင်မလေးပညာရေးအတွက်ပဲတုံးတုံးစိတ်တလို့တုံးသူညာလေးကခန့်ချင်သူညာလေးခိုးနေလေခိုးပါဘူးတမီးကြီးကိုကြားတယ်ခွဲလို့ဆက်ဆက်မရင်ငယ်တမီးကိုကြားရတယ်ဖားတယ်ဆိုတာအဖေက ကောက်ရုံမျိုးမဟုတ်ဘူးအန်တီကိုတငွေငွေနဲ့လောင်မြိုက်နေနေမိမခင်းနဲ့ပေါ့နော်ဒီစားနဲ့စုံတဲ့ခါအပြန့်ချဲတော့နမဘောနော်ဒါပြိတ္တတယောက်နေနဲ့ဒါဘီကနေကြည့်မယ်ဆိုတော့တော်တော်လေးမိုက်ကဲဇလန်းလေးပါဟုတ်ဘောနော်ဝင်းမအောင်ကြည့်ရဲဒူရီအားလုံးကဒီမှာတော့ဘာရှင်းတဲ့နေကြည့်ရမယ်ခင်ဗျာအဓိကတော့ငါကလည်းဆက်ရှင်းမြစ်တာပေါ့နော်အစုံပေါ့ရတာမျိုးစုံကိုခန်းစားရမှာပါဟို အင်းချောင်လိုမျိုးတီးတန့်ရင်အဲ့လိုမျိုးကားတော့မဟုတ်ပါဘူးလူမိုးလူချစ်အောင်လိုရတာလဲခက်တယ်လို့လူမိုးလိုရတာလဲခက်တယ်လို့ဟုတ်ဆိုလို့ကြည်ပြောလीမဆာလीကိုကြည်ပြောလीဆက်တလိုက်တာဇန်ဝင်ပြီးတော့ဘယ်လိုစီမျောလဲဆိုတာကြည်ရယ်ဘာလို့လဲဆိုတော့ဒါမဆာလေးဆိုတာလဲစီနေရပဲဒါကတော့မဆာလေးစင်ပေါ်မှာပြောထားတဲ့အတိုင်းပါပဲမဆာလေးအနုပညာတက်တန်းအနှစ် 30 လောက်မှာဒီလိုကာရိုက်တာကိုပထမဦးဆုံးဖတ်စ်တိုင်းအနေနဲ့ပေါ့နော်ရိုက်ဖူးတာပါဒါပေမဲ့ဒူလပ်ပိုင်းမှာဒူလပ်ပိုင်းပေါ့နော်အသက်အရွယ်ပိုင်းခြားတစ်ခုမှာရိုင်းရတဲ့အတွက်လဲကိုလဲရိုက်ရဲသွားတယ်ပေါ့နော် နောက်ပြီးတော့ဒီလိုဇက်ရုပ်ကိုပေါ့နော်ပုံဖော်ခြင်းနဲ့ဒရိုက်တာကိုဝိုင်းအောင်လဲအရန်ကျေးဇူးတင်တယ်ပေါ့နော်အဲဒါကြောင့်လို့မဆာလေးလဲအစွမ်းကုန်ကိုကြီးဟိုဘယ်လိုပြောရမလဲစူးစမ်းထားတယ်ပေါ့နော်အာလက်ချားကားနေနဲ့မတူဘူးပေါ့နော်ကိုကဟိုဇလန်းအစနေအဆုံးထိတောက်လျှောက်ပါတာအစီနဲ့အရန်များတယ်ပေါ့နော်နောက်ပြီးတော့မိုးနဲ့ရောဝင်းမာနဲ့ရောနှစ်ပိုင်းပေါ့နှစ်ပိုင်းလို့မင်းသမီးနေ
အားလုံးကလည်းဒါဟိုတိူးဆောင်နေရပဲလို့သဘောထားပြီးတော့ကြည့်ပေးပါအရန်နေပေါ့နော်ဟိုတရုတ်ပါသွားရင်လည်းပေါ့နော်ခွင့်လွှတ်ပေးကြပါလို့ပြောချင်ပါတယ်ရှင်။သူကဝုန်းဝါးရဲ့ item လဲဒီကမှာအမဆာလေးကြိုက်တယ်တိလားဘာလို့လဲတိလားရမုံအေးဘယ်လိုပြောရမလဲရမုံအေးဖြစ်တယ်ရမုံအေးဖြစ်တယ်အဲ့တော့ဒီတခြားဟိုဘောနော်ဝင်းဝါကိုကြည့်ရဲ့ grey အလုံးကဒီမှာတော့ version အသစ်နဲ့ကြည့်ရမယ်ခင်ဗျာဝါ့ဆက်ကမတူဘူးမတူရှင်းကြတော့ပေါ့နော်ဟိုမြင်နေတာဖောက်ပြန်တာကိုပဲမြင်တာအမှန်တကယ်ကတော့ဟိုဒီဒီဟာတမျိုးချက်ပြမှာဖြစ်လေဖြစ်တာရှိနေတယ်နော်ဟုတ်တယ်မိသားစု928ပုံများတယ်ဟုတ်တယ်928ပေါ့နော်928နဲ့နွယ်ပြီးတော့မှဒီဘက်က1500ဟာပါတာပေါ့အဓိကတော့928မြစ်တာပေါ့နော်အာဒါဒါမိုးနဲ့ဝင်းဝါဘက်ကဆိုရင်ဒါအဖေနဲ့သမီးကြီးပေါ့နော်ဟိုဟိုဟာဖြစ်တဲ့မြစ်တာပေါ့မြစ်တာပေါ့အဲ့တော့မန်းစာလေးတို့ဘက်ကဆိုရင်တော့ဒါ1500ပေါ့အဲ့လိုမျိုးပေါ့ဆိုတော့အစုံပေါ့ရတမျိုးစုံခန်းစားရမှာပါဟိုအိမ်တောင်လိုမျိုးတည်တဲ့ရင်အဲ့လိုမျိုးကားတော့မဟုတ်ပါဘူးတကယ်ရိုက်လိုက်တဲ့တကယ်ရိုက်လိုက်တာမကွဲလို့နှစ်ခေါက်ရိုက်တာမကွဲလို့ပန်းအိုးနဲ့ဟိုတစ်ခါမကွဲလို့နှစ်ခါရိုက်တာဝင်းဝါလည်းအဲ့လိုဘူးသီးထွက်သွားတယ်မန်းစာလေးဆိုလည်းဟိုဟိုဗာလဲသုံးတရေဦးကပြပောက်လိုက်တာအဲ့မှာဒီမှာထိထိွားနိမဆာလေးကတော့ပောက်သွားတာပေါ့အာတကယ်ဖြစ်တာအဲ့လိုချီချီမမားချီချီမမားတော့မရှိပါဘူးအဲ့ဒီဒီပန်းအိုးနဲ့ပောက်တဲ့အခန်းလေးတွေတော့ပဲပါတာပါအဲ့တော့ညီမတို့လိုအစ်တတယောက်နေနေပေါ့နော်ဒီလိုဝိုင်းဒါရိုက်တာတွေဝိုင်းတရုတ်ဆောင်နေနေဒါတွေ့ဖက်ရတဲ့အတွက်ဆိုညီမတို့တွေ့တာအရင်ဆုံးပုဂ္ဂိုလ်ကိုတော့ဂုဏ်ယူမိတယ်ပြီးတော့အခါကျရင်သူတို့စီကနေပြီးကိုတင်စရာတွေမှတ်သားစရာတွေဒါအများကြီးပေါ့နော်တူတူရိုက်ကူးနေရင်းနဲ့ဒီဆောင်မှမခေးရောပေါ့နော်မမိုးတော့အများကြီးဒါကိုရလိုက်တဲ့အတွက်ကြောင့်မလို့ဒါကို့အတွက်ကတော့ဟိုပြောမပြနိုင်တဲ့ပေါ့နော်စုတစ်ခုလို့တော့ကိုကိုကူတော့ဟုတ်ချင်ပါတယ်ဇကားရိုက်နေရင်တော့ပြိသက်အနေတယောက်နေနဲ့ကြည်ရင်တော့မုန်းတာပေါ့နော်ရိုက်နေရင်အချိန်မှာမဆာလေးကိုကြည်ပြီးတော့လိုက်တာငါသာမဆာလေးနေရာမှာဆိုရောတရုတ်ဆောင်နိုင်မလားမဆိုတရုတ်ဆောင်ဆိုတာကြရာဇက်ရုပ်ကိုပုံပေါ်ရတာကိုပုံပေါ်ရဆိုလူမိုးလူချစ်အောင်လိုရတာလည်းခတ်တယ်လို့လူမိုးလိုရတာလည်းခတ်တယ်လို့ဟောဆော်လေးကြည်ပြီးလေမဆာလေးကိုကြည်ပြီးလေဟဲ့တော်လိုက်တာဒီမြေလုံးနေရခုံးနေစကလုံးနေအဲ့လိုပြောတဲ့အမှုအရာတွေအဲ့လိုဘေးနာငါသာလူတယောက်ဆိုထားရိုက်ချင်စိတ်ပေါအောင်လုပ်တတ်တဲ့ idea တွေတကယ်တကယ်အဲ့တော့လေအရန်တော်တယ်အဲ့လိုကြည့်ပြောလေမဆက်လေး idea ကိုလေ့လာတယ်ပြီးတော့မဆက်လေးဒီ character ဘလို့ဇန်ဝင်ပြီးတော့ဘလို့စီမျောလဲဆိုတာကြည့်ရယ်ဘလို့လဲဆိုတော့ဒါမဆက်လေးဆိုတာလဲစီနီယာပဲလေဟိုကိုရီးယားအငယ်အသက်တွေဖြစ်တဲ့အတွက်အများကြီးကြိုးစားရအောင်မယ်ကိုယ့်ရဲ့စီနီယာတွေကိုကြိုးစားအားထုတ်လဲဆိုတာကြည့်ပြီးတော့
လေးလာတင်ရပါဘော။အဲ ready လို့မဖြစ်သေးဘူး။ဘာလို့ဆိုဥစားလေးတို့ကြတော့နုပိညာတတရားဝိုင်းနေပြီ။ character တွေကိုလည်းရိုးစောနေနေပြီ။ညီမတို့ကကြည့်တတရားဘီရနေတော့မှမခင်းနဲ့ပေါ့နော်ဒီဇာနဲ့စုံတဲ့အခါအပြိုင်ချဲတာ။ဟာအမဟိုလုံးဝလေအရန်ပေါ့နော်ဒီ item တွေကစားဒီဇာရဲ့ item တွေညမခင်းရဲ့ပြန်ပြီးတော့တမခွန်းတုတ်ပြန်ပြီးတော့စွာတဲ့ဟာတွေဆိုအရန်ဒါညီမပေါ့နော်ဒါပရိသတ်တယောက်အနေနဲ့ဒါဘီရနေကြည့်မယ်ဆိုတော့တော်တော်လေးမိုက်တဲ့ဇာလန်းလေးပါဟုတ်မိုးနဲ့လေမိုးနဲ့အငိမ်မှာလှုပ်ရမယ်လောက်ရတဲ့အတွက်နည်းနည်းတော့ပူခတ်တယ်။ကိုကဘာလို့လဲဆိုတော့ညင်ထားတာ။ညင်ထားတော့ကိုကအရန်အဲ့အချိန်မှာဝုန်းလို့မရဘူးပေါ့နော်။အဲ့တော့မဆာလေးလည်းထိန်းတယ်လို့ကိုဝိုင်းရလဲလို့ပဲဘင်းကနေပြီးတော့အဲ့လိုမျိုးပေါ့နော်။ကိုဝိုင်းကလည်းအများနဲ့တိုင်မိနေကိုဝိုင်းရပြီလား။လွန်သွားလား။နည်းနည်းတင်လိုက်အောင်မလား။အဲ့လိုလေးတွေပေါ့နော်။ဟုတ်။ဆိုတော့ခင်းနေကြတော့အလှုပ်လှုပ်ချင်းဆိုတော့နည်းနည်းပေါ့ဖြစ်တယ်။အဲတန်ဖိုမိအောင်ဘယ်လိုသွေးသွားကြလဲဆိုတော့ဟိုပါပေါ့နော်။ခုနကပြောသလိုပေါ့။ pre production ကလေ14ရက်တောင်လုပ်ထားတာလေ။အဲ့ဒီမှာလည်းကိုကကိုဝိုင်းကစကားကိုမိုးဆိုလဲမိုးကိုဘယ်လိုပြောရမလဲဘယ်လိုပဲလုပ်ရမလဲမဆာလေးဆိုလဲဘယ်လိုပြောရမလဲအဲ့မှာလည်းတစ်ခါတည်းတင်ပြီးသားအဲ့တော့မဆာလေးတို့ကအိမ်မှာလည်းဟိုကပေါ့နော်လေးကျင်ရတယ်ပေါ့နော်လေးကျင်နဲ့စဖက်ပြီးတော့ငါဘယ်နာကြရင်ဘယ်လိုပြောမလဲဘယ်လို idea ကိုဘယ်လိုလုပ်မလဲဆိုတဲ့ဟာကိုပေါ့နော်ညဘက်တည်းကနောက်နေ့ရိုက်မဲ့ဆန်ညောကိုညဘက်တည်းကချိုးဖက်ပြီးတော့ချိုးပြီးတော့ကျင်ရတာပေါ့ရုပ်ဆောင်ဆိုတာပေါ့နော်တရံလုံးတိရုပ်တူတာလွန်လွန်ရင်ပြိတ္တမုံထက်ပါတယ်ဒါပေမဲ့ဟိုမဆာလေးနေနဲ့ဒါကြောင့်မလို့လဲချူတောင်းပန်ပါတယ်တကယ်လို့များတိရုပ်ဆောင်တာအရန်ပြည်ပြန်သွားလို့မဆာလေးကိုမမုံလိုက်ပါနဲ့လို့နော်ဟုတ်ကဲ့တခါကလေးလေးပဲရိုက်တာပါလို့ဒီလိုဇာမျိုးနော်ဟုတ်ကဲ့အားပေးကြပါလို့ပဲပြောချင်ပါတယ်ဒီနေ့3ရက်နေ့3ရက်နေ့စပြန်ပါပါဟုတ်ပါ official platform ကနေတရှိပို့ဖို့လဲဒီညာနေ့တရက်ခံပါတယ်ဟုတ်ကဲ့နော်မဆာလေးတို့အားလုံးချစ်တဲ့ခေကိုချစ်တဲ့အမီလေးကိုချစ်တဲ့ပရိသတ်တွေအားလုံးပေါ့နော်ဒီနေ့ကနေတောင်းဆိုချင်ပါတယ်နော်မဟာ original platform အနေနဲ့ကြီးစုပေးပါလို့ကြိုတရခံပါတယ်ရှင်